အလဘမင်္ဂလာညနေခင်းမှာတလွင်ခက်တဲ့ရင်ဌာနရဲ့စက်တင်ဘာလ26ရက်နေ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းစီစဉ်ကို YouTube Channel ကနေလည်းတင်ဆက်ပေးနေပါတယ်။ကျမနန်းစုပန်ခန့်ပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရေးမြို့ကစသုံးလုံးယုံမိုင်းထောင်ဖောက်ခွဲခံလိုက်ရပါတယ်။မြင်းပြမြို့နယ်မှာစကောက်စီဘက်ကလေကြောင်းတိုက်ခတ်မှုတွေပြုလုပ်နေတာကြောင့်ကလင်းငင်ငူးအပါအဝင်အရသာပြည်သူထိခိုက်ဒေဆုံးမှုတွေရှိခဲ့ပါတယ်။အင်းဆိုင်အချင်းထောင်ကနိုင်ငံရဲ့အချင်းသား300ခန့်တာယာဝတီထောင်ကိုပြောင်းရွှေ့ခံလိုက်ရပါတယ်။တိုက်ပွဲဖြစ်လို့မတူပီမြို့နယ်ကအရသာ1500ကျော်ထွက်ပြေးတိတ်ဆောင်နေရပါတယ်။ကျေးဘေးတန်တင်ပါကစ္စတန်နိုင်ငံကိုဒေါ်လာ1ဘီလီယံအကူအညီပေးဖို့ကမ္ဘာဘဏ်ကပြင်ဆင်နေပါပြီ။ဒီနေ့မနေ့မှာပဲမူပြည်နယ်ရင်းမြို့ကစစ်ကောင်စီလက်အောက်ခံအထူးစုံစမ်းစစ်ဆေးရေးစတုလုံးရုပ်မိုင်းထောင်ဖောက်ခွဲခံလိုက်ရပါတယ်။အဲ့ဒီစစ်ကောင်စီစတုလုံးရုပ်ကိုမူပြည်နယ်အခြေပြုဒေါ်လာရင်းအဖွဲ့အစည်း MSRO ကမိုင်းထောင်ဖောက်ခွဲခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။မိုင်းထောင်ဖောက်ခွဲခံရပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့ဝင်အထွက်နေရာတွေနဲ့လမ်းတချို့မှာပိတ်ဆို့ရှာပွေစစ်ဆေးတာတွေလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။မိုင်းထောင်ဖောက်ခွဲခံရတဲ့စစ်ကောင်စီစတုလုံးရုံးဟာပြီးခဲ့တဲ့စက်တင်ဘာ12ရက်နေ့ကလည်းလက်ပစ်ဘုံနဲ့ပြစ်ခတ်တိုက်ခိုက်ခံခဲ့ရပါတယ်။ရင်းမြို့နယ်မှာအာဏာသိမ်းပြီးနောက်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးတွေမကြာခဏတိုက်ခိုက်ခံခဲ့ရတာကြောင့်လှုပ်ချုပ်ရေးအထူးတင်းကျပ်ထားသလိုဒေသန္တရအမိတ်တွေလည်းထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်မင်းပြမြို့နယ်ခေါင်းလောင်းရွာမှာဒီနေ့မနေ့ကစစ်တွေမြို့ကနေထွက်လာတဲ့စစ်ရဲရင်နစီကိုရခိုင်တပ်တော်ရဲကတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ကလည်းလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လေကြောင်းတိုက်ခိုက်မှုတွေကြောင့်ဒေသခံပြည်သူအုပ်သေဆုံးခဲ့ပြီးတနည်းအရွယ်ကလင်းငင်တို့ဦးအပါအဝင်၃ဦးတန်ရန်ရရှိခဲ့တယ်လို့ဒေသခံတို့ကတန်လွင်ခက်ကိုပြောပါတယ်အေဘဲကလည်းလက်နက်ကြီးပစ်ခတ်မှုတွေနဲ့တုတ်ပြန်တိုက်ခိုက်ခဲ့လို့စစ်သင်္ဘောတစီထိမှန်ခဲ့တယ်လို့အဲ့ဒီဒေသမှာနေထိုင်သူတွေကပြောပါတယ်တိုက်ပွဲတွေကြောင့်တပ်ပုံချောင်းရှည်ခေါင်းလောင်းချောင်းပလီပေါင်းနဲ့ကျွဲရှည်ပြင်ကျေးရွာတွေကဒေသခံပြည်သူတွေဘေးလွရာနေရာတွေကိုထွက်ပြေးတိတ်ဆောင်နေကြရပါတယ်ရခိုင်ပြည်နယ်အတွင်းမှာစစ်ရေးပြင်းထန်နေပြီးစစ်ကောင်စီဘက်ကထိခိုက်ပျက်စီးဆုံးရှုံးမှုတွေများလာတာကြောင့်လေကြောင်းတိုက်ခိုက်မှုတွေနဲ့ထိုးစစ်ဆင်လာတာလည်းဖြစ်ပါတယ်။အင်းစိတ်ချင်းထောင်ကနိုင်ငံရဲ့အချင်းသား250ကိုပြီးခဲ့တဲ့စနေနေ့ကတာယာဝတီထောင်ကိုပြောင်းရွှေ့လိုက်တယ်လို့နိုင်ငံရဲ့အချင်းသားမိသားစုတွေကပြောပါတယ်။ဒီလိုထောင်ပြောင်းခံရတဲ့နိုင်ငံရဲ့အချင်းသားတွေထဲမှာအမျိုးသမီးနိုင်ငံရဲ့အချင်းသား50ဦးလည်းပါဝင်တယ်လို့ရန်ကုန်စီးပွားရေးတက္ကသိုလ်ចောင်းသားများတမက်ကရွာသားကြီးနယ်မြေကထုတ်ပြန်ခဲ့ပါတယ်။အခုလိုထောင်ပြောင်းတာကြောင့်ထောင်ဝင်စာပို့နေတဲ့မိသားစုဝင်တွေနဲ့နိုင်ငံရဲ့အကျဉ်းသားတွေကြားတွာလာရင်းနဲ့အစာအသောက်ပို့ဆောင်ဖို့အခက်အခဲတွေဖြစ်ပေါ်လာတယ်လို့နိုင်ငံရဲ့အကျဉ်းသားမိသားစုဝင်တို့ကပြောပါတယ်။အင်းစိတ်ထောင်မှာထောင်တွင်းဆန္ဒပြသူတွေကိုအပြင်းထန်ရိုက်နေတာ၊စေဝါကူတာခွင့်မပေးတာ၊ကာလရှည်ကြတိုက်ပိတ်ထားတာတွေလည်းလှုံ့ဆော်နေတယ်လို့နိုင်ငံရဲ့အကျဉ်းသားများကူညီနေသူတွေကပြောပါတယ်။အင်းစိတ်ထောင်ကနိုင်ငံရဲ့အကျဉ်းသားတွေကိုနေထောင်တွေစီရွှေ့တာဟာဒီတစ်ကြိမ်နဲ့ဆိုရင်၄ကြိမ်မြောက်ရှိပြီးဖြစ်ပါတယ်။ဒီနေ့မနေ့ပိုင်းကချင်းပြည်နယ်မတူပီမြို့နယ်မတူပီဟာခါကလန်းပေါ်ကဖနိုင်နဲ့ငလိုင်ရွာကြားစစ်ကောင်စီတပ်နဲ့ချင်းဒေသကာကွယ်ရေးတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်အရသာ1500ကျော်ထွက်ပြေးတိတ်ဆောင်နေရတယ်လို့ဒေသခံတွေကပြောပါတယ်။ဖနိုင်ကျေးရွာကဒေသခံအရသာ900ကျော်နဲ့ငလိုင်ရွာကအရက်သား600ကျော်ထွက်ပြေးတိတ်ဆောင်နေရတာလို့ဒေသခံတွေကပြောပါတယ်။စက်တင်ဘာ24ရက်ကလည်းဖနိုင်နဲ့ငလိုင်ကျေးရွာအကြားစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဘက်က4ဦးသေဆုံးပြီးဒေသကာကွယ်ရေးတပ်ဖွဲ့က2ဦးတန်ရာရခဲ့တယ်လို့ချင်းပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်2ဦးကပြောပါတယ်။အာဏာသိမ်းပြီးနောက်ချင်းပြည်နယ်မှာစစ်ဘေးဒုက္ခသည်4000ဝန်းကျင်တိုးလာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူ UNOCHA ကအခုလထဲမှာထုတ်ပြန်ထားပါတယ်
ရေမဲတန်သိန်းပါကစ္စတန်နိုင်ငံကိုဒေါ်လာ1ဘီလီယံကိုညီပေးမယ်လို့ကမ္ဘာ့ဘဏ်ရဲ့တောင်အာရှဆိုင်ရာဒုတိယဥက္ကဋ္ဌမာတင်ရီဆာကပြောပါတယ်။ပါကစ္စတန်မှာဒီနှစ်အတွင်းရေမဲတန်ကြောင့်လူပေါင်း 1,600 ကျော်သေဆုံးခဲ့ရပြီးလူပေါင်း 13,000 လောက်ထိခိုက်ဒဏ်ရာရရှိခဲ့တာပါ။ရေကြီးတန်ကြောင့်လူပေါင်းတန်းချီအိုးအိမ်ဆုံးရွှေ့ပြောင်းကြရပြီးကောက်ပဲတိနံတွေအိမ်ပေါင်း 9,000 နဲ့မိုင်ပေါင်းထောင်ချီတဲ့လမ်းတွေလည်းပြက်စီးခဲ့ရပါတယ်။ကမ္ဘာ့ဘန်ဒူဥက္ကဋ္ဌဟာအစိုးဆုံးတန်သိမ့်ခဲ့တဲ့တောင်ပိုင်းစင်းပြည်နယ်အတွင်းကဘေးတန်သိမ့်ဓာတုဒေတာကိုတွားရောက်ခဲ့သလိုဝန်ကြီးချုပ်နဲ့ပြည်ထောင်စုအစိုးရဝန်ကြီးတွေနဲ့လည်းရိစာကတွေ့ဆုံခဲ့ပါတယ်။ပြည်နယ်တွင်းမှာတော့ရေဘေးတန်ကနေလွတ်မြောက်လာသူတွေအတွေ့ယာယီကျန်းမာရေးစောင့်ရှောက်မှုစခန်းထောင်ချီဖွင့်လှစ်ထားပြီးတိုက်ဖိုက်ယောဂငှက်ဖျားနဲ့သွေးလွန်တောက်ကွေးကူးဆက်ယောဂတွေနဲ့တည်ဆောက်ခဲ့ရသူတွေလည်းရှိနေပါတယ်။တန်လင်းခက်သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးနဲ့အမျိုးမျိုးမှအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။